ดีเว้ยหาตั้งเนี่ยไม่ยากเลยนักคู่เราผมใจบาดเลยได้ไหมปูใจด่าเราดีเว้ยแทรมาปูพี่ก็ตัวใจตัวเนี้ยเลือดเลือดโอเคก็ดีเลยได้ด่าก็ดีด่ายาล้อมาเนี่ยเนี่ยอยู่วายเนี่ยเลือดเยอะตัวไอ้ด่ายาล้อมาเนี่ยอยู่เลี้ยววายเลยเพื่อด่ายาล้อมาเนี่ยจ้าส่วนนั้นปุ๊บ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 จ้าใครจะตัวจีก็คนนั้นกูละเอาดีเว้ยมาเลยตัวคุ้มชีวิตตัวเลยยี่ต้าวไปเอากรรมมาทำดีเนี่ยล้อมาทำด่าตัวโง่กันนี่จ้ายี
င်နဲ့ရတယ်ဒီကနေမျိုးလုံးကတော့ပေါ့ပေါ့ပေါ့ဆိုကြတာဒီလိုပွဲတွေပြန်တတ်ရင်ပွင့်နေမှာခေါ်လို့ဒီလိုပွဲတွေပြန်တတ်ရင်ရောစီရောစီရောစီနဲ့အရန်ရိုက်ချင်တာပဲဖြစ်ချင်တာဖြစ်ဆိုပြီးပြန်ရိုက်ချင်တယ်အဲ့လိုမျိုးခဏခဏဖြစ်တယ်အဲပြန်လဲတစ်ချိန်ချိန်ပေါ့နော်လုံးဝနားမယ်လို့မျိုးပေါ့တစ်ချိန်ချိန်ပြန်ရိုက်ချင်လဲရိုက်မှာပါစတော့အိမ်တော်ကွဲတော့တော့ရှင်းရှင်းပြောရင်ရှက်တယ်ဒါပေမဲ့နောက်ပိုင်းကျတော့အင်တာဗျူးမေးလဲမရှက်တော့ဘူးဘာဖြစ်လို့လဲဆိုတော့ကျွန်မဖောက်ပြန်ခဲ့တာမဟုတ်ဘူးသူဖောက်ပြန်ခဲ့တာမဟုတ်ဘူးလေအော်သူဖောက်ပြန်တာလည်းဘာလို့ရှက်အမှန်တရားကိုအမှန်တိုင်းပဲအဲလက်ခံဖို့ကအရေးကြီးတယ်ဟုတ်တယ်မလုံးပြတော့တာအိမ်အောင်ကြပြီးကလေးမွေးကြီးတွေကနားလိုက်တာပါရှင့်အဲအိမ်အောင်ကတော့ကွဲသွားပါပြီတမီးလေးတယောက်ရှိပါတယ်တမီးလေးက15နှစ်ရှိပါတယ်မပါပါဘူး तू ကအဲစာတော်ပါလေဟုတ်ပညာရေးပဲဥစားဟုတ်ပညာရေးပဲဥစားအခုငယ်တော့လဲကလေးကိုပညာရေးပဲဥစားပေးခြင်းနဲ့ဟုတ်ကိုကြီးနဲ့ကကြပြီမြန်မာစေကြောပြီပေါ့နော်ဒီရုပ်ရှင်လောကမရောက်ခင်တည်းကမော်ရင်မာရဲ့အခင်ကြတာဟုတ်အပြင်မှာလည်းဆုံပြပါတယ်အခုကတော့သူ့ရဲ့ pressure လေးသူပါတဲ့ကားလေးရှိရဲ့ pressure လေးလိုက်ခဲ့ပါဆိုတာအစတော့မလိုက်တော့ဘူးလို့နေရတော့လိုက်ခဲ့ပါပါဖြစ်တယ်ညာဖြစ်တယ်ညာလည်းလိုက်လာဖြစ်တာပါကြည့်တော့မကြည့်ရဘူးမဲဝဲနဲ့တွဲများပါတယ်မဲဝဲကအမြင်နဲ့တူခေါ်ပါတယ်ပြောမယ်ဆိုရင်မဲဝဲကဆိုရဲကျေးဇူးရှင်ပါကားရိုက်များလာအောင်သူရဲ့အများဆုံးလက်တွဲခေါ်ခဲ့တာဘိုင်းမင်းလည်းခေါ်ပြီးပါတယ်ရှင့်ဆိုရဲနောက်ခေါ်ပြီးပါဆိုတော့ဒရိုက်တာကြီးပြောပါတယ်ပိုကျူစာတခါတလေရမှန်ရမှားလဲပိုကျူစာကြီးပေါ့ဒီဝဲနဲ့ကတော်တော်များတယ်တော်တော်များတယ်ရုပ်ရှင်ကကြည့်မှလည်းရှိပါတယ်ဗီဒီယိုမှလည်းရှိပါတယ်တော်များတယ်ဟုတ်မဲဝဲကအဲဂျူနီယာလေးပေါ့အမြဲလက်တွဲခေါ်တယ်မှတ်မဲ့ရရဖြိုးဝေဆိုးရဲ့မဲဝဲရဲ့ဆိုးလို့ပါတယ်ဆိုးလို့အဲ့မှာရိုက်ခါကြပဲရှိသေးတယ်သူဆိုရင်အဲကင်မရာရှေ့ကိုလာငါတို့ကဒီကားထဲမှာအူဝဲဆိုတာပါတာတီးပြီးနင်တို့ကအခုမှဆက်ရိုက်တာလာကင်မရာရှေ့ကိုလာအတင်းကိုဆွဲခေါ်ခဲ့တာပါအဲ့ကားလေးဆိုတကယ်အမှတ်ရပါတယ်။မိမျိုးသားတော့လည်းအမှတ်ရတယ်။ခံမောင်မှာသူ့ကိုမှတ်မှတ်ရရတူဦးနှွေးဝဲကြွေးခိုင်းတော့လည်းသွားတာစားကြရဲ့။ပတ်စံလဲရောသူ့အိတ်ထဲမှာတပြားမှမပါ။သူကသူကဘလို့လဲဆိုသူရှာလည်းမြဟုတ်တယ်ပတ်စံလေးအနီမောင်အပ်တာ။ပြီးတော့မှသူကအနီမာစီကနေပြန်တောင်းပြီးတော့ဆိုင်မှာပြန်သွားရှင်းရတာ။အဲ့ဒါတော့မှတ်မှတ်ရပါတော့။အဲ့တော့တထားဦးရဲ့ဆိုးရဲ့ဥဝဲရဲ့အမဲဝဲဒီလောက်ရိုက်တာခဏခဏရှိမိုးဝဲကျွေးမိုးဝဲကျွေးဆိုတော့အေးဝဲကျွေးမလားလားဆိုတော့တောက်ခေါ်လာဆိုင်မှာစားတောက်ပြီးတော့မှပတ်စံရှင်းစရာမရှိဘူးအဲအဲ့ဒါလေးတော့အမှတ်တရပါဟုတ်ဟုတ်ကဲ့ဟုတ်အဲဟုတ်ပါဘူးနောက်ပြီးတော့ရုပ်ရှင်အတူတူသွားကြည့်တော့လည်းအမှတ်တရပဲအဲ့တော့အင်္ဂလိပ်ကားလေးတကားသွားကြည့်တာသွားလိုက်ခဲ့ပြီပါဆိုလိုက်သွားတာမဲ့ဝဲမြင့်မှန်ရဲ့ရုပ်ရှင်ပြတော့မှဝင်နေမှပြခင်မှထွက်လာတယ်ရုပ်ရှင်လာသွားကြည့်တယ်ရုပ်ရှင်ကိုမကြည့်ဖြစ်ဘူးတုံးရတော့တွတ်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 နဲ့ပြောပြီးထွက်လာကြတယ်တထောင်းနေပဲဟုတ်တထောင်းနေပဲဒီဝဲကဟာတန်းနေလေရတယ်အဲနှစ်ခုလုံးကိုကြိုက်ပါတယ်ဒါပေမဲ့ပိုကြိုက်တာတော့ဒီဝဲကအဲဒရမာပိုပြီးတော့သဘောကျတယ်အာသူနဲ့လက်တွဲလုပ်ခဲ့တော့သိတယ်ဒါရိုက်တာကဒီဒါယာလော့မှာနင်းမျက်ရည်ကိုဝိုင်းခြင်းတယ်လို့ပြောရင်သူကအဲ့ဒါယာလော့မှာမျက်ရည်လေးကဝိုင်းလာတယ်ဘယ်ဒါယာလော့မှာမျက်ရည်ကျဆိုတော့ပေါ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 ့ကျတာတစ်ခါတိုင်းသူ့ကိုကြည့်ပြီးတော့ကိုနောင်ငိုတာအဲ့လိုနောက်ဒီဝဲမှာလေးတစ်ခုရှိတယ်သူကလေရေတောက်ပြီးအောက်ကမထွက်ဘူးဒီမျက်လုံးကထွက်တာသူကငိုခံနေကြရေတောက်လိုက်တယ်အဲငိုတော့မဲ့ဆင်းရိုက်တော့မဲ့ဆိုရေတောက်လိုက်တယ်ရေတောက်ပြီးတော့သူငိုတော့မဲ့ဆိုရိုက်လို့ရှိရင်အဲ့မျက်ရည်နဲ့ဒီကနေမျက်လုံးကတော့ပေါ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 ့ကျတာไปได้ก็ตัวเองทุจริตได้ครับเดี๋ยวตัวเองทุจริตจะป่ะยุคเชลโลกอะไรมาไม่อยู่ส่วน18เนี่ย19เนี่ยเราก็ชื่อครับครับครับถ้าไหนน่ะจ้าราတော့อายาเว้ยมีเม็ดหมูเลยจ้าได้อันนี้มามัสซูยเลยจ้าได้ถ้าไหนเนี่ยจ้าไหนน่ะတော့อายาเว้ยโหตะเกไทตันเนี่ยหนูย้ายเสร็จมาได้အကယ်ဒမီကလည်းနတ်ကြီးရလို့ပဲပြောမှာခံငောဆန်ငောအကုန်လုံးတိုက်ဆိုင်တာတကယ်ကိုထိုက်တိုက်တန်းနေရတာဘူးဒီလိုပွဲတွေပြန်တတ်ရင်ပွင့်နေမှာခေါ်လို့ဒီလိုပွဲတွေပြန်တတ်ရင်ရောစီရောစီရောစီနဲ့အရန်ရိုက်ချင်တာပဲဖြစ်ချင်တာဖြစ်ဆိုပြီးပြန်ရိုက်ချင်တယ်အဲ့လိုမျိုးခဏခဏဖြစ်တယ်အဲပြန်လဲတစ်ချိန်ချိန်ပေါ့နော်လုံးဝနားမယ်လို့ပြောတော့တစ်ချိန်ချိန်ပြန်ရိုက်ချင်လဲရိုက်မှာပါ
အဲအခုကတော့နိုင်ငံသားကိုကုန်စည်ပို့ဆောင်ရေးလုပ်ပါတယ်မြန်မာသူစင်ကာပူမြန်မာသူထိုင်းမြန်မာမလေးရှားမြန်မာ USA ဟုတ်ဟုတ်ကဲ့ဟုတ်ကုမ္ပဏီလေးဖွင့်ထားပါတယ်ရှင်ပါဘူးအိမ်အောင်ကြလို့နားလိုက်တာပါအဲအဓိကအိမ်အောင်လဲကြတယ်ကလေးလဲရှိတယ်ဆိုတော့အဓိကကလေးရှိရုံကြည့်ရပါရှင်ဟုတ်အစတော့အိမ်အောင်ကွဲတော့ကတော့ရှင်းရှင်းပြောရင်ရှက်တယ်ဒါပေမဲ့နောက်ပိုင်းကျတော့အင်တာဗျူးမေးလည်းမရှက်တော့ဘူးဘာဖြစ်လို့လဲဆိုတော့ကျမဖောက်ပြန်ခဲ့တာမဟုတ်ဘူးသူဖောက်ပြန်ခဲ့တာမဟုတ်ဘူးလေအော်သူဖောက်ပြန်တာပဲဘာလို့ရှက်အောင်အမှန်တရားကိုအမှန်တိုင်းပဲအဲလက်ခံဖို့ကအရေးကြီးတယ်ဟုတ်ကဲ့ရှင်ဒီလိုပါပဲအင်တာဗျူးဆိုတာလည်းထီထိုးလို့လိုပါပဲကိုကတော့အကောင်းဆုံးဖြစ်မယ်အကောင်းဆုံးရတယ်ထင်ပြီးတော့ပြုခဲ့ကြတာပဲလေဆို Facebook မှာ TikTok မှာအမရေးပြန်ရိုက်ပါလားလို့အားပေးတဲ့ပရိသတ်တွေအားလုံးကိုဒီကနေပြီးတော့ကျေးဇူးတင်ပါတယ်အရန်လဲလေးစားပါတယ်ဆိုဒီလောက်နှစ်တွေအကြာကြီးမှာမရိုက်တာတော့မှအာအမအောင်မှတ်မိတယ်နော်လမ်းမှာတွေ့ရင်ခေါ်တဲ့ပရိသတ်တွေကိုလည်းအများကြီးချစ်ပါတယ်လို့ရိုက်နေတဲ့အချိန်မှာခေါ်လာတဲ့မရိုက်တဲ့အချိန်မှာမှတ်မိပြီးခေါ်တဲ့ပီတိကဘာနဲ့မှမတူပါဘူးလို့